ရခိုင်တမရော A အဖွဲ့ခေါင်းဆောင်400ကိုတမရောကအကြံဖတ်မှုတိုက်ဖျက်ရေးဥပဒေနဲ့အမှုဖွင့်ထားပြီးတရားခံပြည်အဖြစ်သတ်မှတ်လိုက်ပါတယ်။ဒီသတင်းကိုဝဏ္ဏခွာညိုကပေးပို့ထားပါတယ်ရှင်။လက်ရှိမြန်မာတမရောနဲ့ A တို့တိုက်ပွဲတွေပြင်းပြင်းထန်ထန်ဖြစ်ပေါ်လာပြီးနောက်ပိုင်းမှာစတိုအေးကနေအဖွဲ့ခေါင်းဆောင်400ကိုတမရောကနေအကြံဖတ်တိုက်ဖျက်ရေးဥပဒေနဲ့အမှုဖွင့်ထားပြီးတရားခံပြည်အဖြစ်သတ်မှတ်ထားပါတယ်။ A ကနေ CUC ချုပ်ဘူချုပ်ထုံးမြတ်နိုင်အပါအဝင်ဒုတိယစီဦးစီချုပ်ဒေါက်တာညိုထွန်းအောင်ဘုံမှုကြီးကျွဟန်နဲ့ပြိုးရင်းစုခွင့်ရှိသူခိုင်သူကတို့ကိုတက်မတော်ကနေတရားဆွတ်ဆူခဲ့ပြီးတရားခံပြေးအဖြစ်သတ်မှတ်လိုက်တာပါအဲပြင်မှုဆိုင်ရာအထွေထွေအမှုမှတ်အဲ92နဲ့တွေ့ထားတာအဲ့တော့အဲ့ဒီအမှုပါဟိုကျမတို့ကလေးလာဖို့လို့ပြီးဆိုတော့လေးလာလိုက်တယ်လေးလာလိုက်တယ်ပထမဆုံးတက်ကိုမြင်လိုက်တယ်ပေါ့လေထိုးမျက်နိုင်ဆိုပြီးတော့အဲ့တော့နာမည်တခုတူးနေပါလားဆိုတဲ့အတိတ်ကလေးနဲ့ဒါမှမဟုတ်ကိုယ့်လက်ကတော့အရင်စလို့လည်းပဲနာမည်တွေမှတ်နေအဲ့လေးမှာခိုင်သူကဆိုတော့ဟာဒါပါကြီးပါလေဆိုတော့နောက်ပြန်ဖက်တယ်ဆိုတော့ဟိုထွန်းမြေနိုင်ညွထွန်းအောင်ကျော်ဟန်ခိုင်တုခဆန်ရွှေမောင်ဆိုပြီးတော့တရခံပြည်တွေဖြစ်နေတယ်သူတို့၄ယောက်ကိုပြီးခဲ့တဲ့ဇန်နဝါရီ၄ရက်နေ့ကနေရေစခန်းတွေကိုဝင်ရောက်တိုက်ခိုက်မှုအပအဝင်ရခိုင်ပြည်နယ်တုန်းကလမ်းတွေကိုပုံခွေတိုက်ခိုက်တာဆိုတဲ့ဆွတ်ဆွေးချက်နဲ့မြောက်မြို့မှာရေစခန်းကစခန်းမှုဒူးယူမှုအောင်သူရကနေတရလိုလုပ်ပြီးတရားဆွတ်ဆိုခဲ့တာဖြစ်ပါတယ်ဒါပြင်ဖန်စီတရားဆွတ်ဆိုခံထားသူတွေကကြောက်တုံချစ်ရွာသားတွေအမှုကိုလာမေယုံကြည်မှာစတင်စစ်စစ်နေပြီဖြစ်ပေမဲ့တရားခံပြည်ဖြစ်တမတ်ထားတဲ့အေဘူချုပ်ထုံးမြနိုင်အပါဝင်အေထိပ်ပင်ကောင်းဆောင်လေးဦးကိုအေအမှုနဲ့တပေါင်းတည်းထိသွင်းထားတာကြောင့်စစ်စစ်ကိုကြန့်ကြာနေတယ်လို့ဆိုပါတယ်အေကောင်းဆောင်တွေကိုခုလိုတရားဆွတ်ဆိုလိုက်တာဟာငြင်းချင်လုပ်ငန်းစဉ်တွေမှာတစ်ဖက်နဲ့တစ်ဖက်ပြက်ပြောင်းသွားနိုင်တယ်လို့ငြင်းချင်ဆွနေပွတ်တွေကိုပြက်ပြောင်းအောင်လုပ်သလားဆိုတဲ့တန်တရားဖြစ်စရာတွေလည်းရှိတယ်လို့ဆိုပါတယ်ရခိုင်တမျိုးသားလုံးကနေပြီးတော့เนาะဒီလေးစားတဲ့ဒီဘိုးချုပ်ထွန်းမြတ်နိုင်လိုခေါင်းဆောင်မျိုးเนาะနောက်ဒီတခြားဒီရခိုင်ခေါင်းဆောင်တွေကိုเนาะအဲ့လိုမျိုးဒီဟိုဥစ္စာပေါ့เนาะကျွန်တော်ဒီရခိုင်တပ်တော်ကနေပြီးတော့ခေါင်းဆောင်တွေကိုဒီလိုတရားစိုးရဲဆိုတဲ့ဥစ္စာကပြောမယ်ဆိုလို့ရှင်တော့ဒါဟိုရခိုင်တမျိုးသားလုံးကိုဟိုစော်ကားတာပဲဗျเนาะနောက်တစ်ခုရှိတာကဒီအနာကဒီငင်းကြရေးဆွေးနွေးပွဲတွေမှာเนาะတစ်ဖက်နဲ့တစ်ဖက်ယုံကြည်မှုပုံပြီးတော့ပြပြသွားစေနိုင်တာပေါ့ဟိုနောက်ပြီးတော့လည်းပဲဒီအခုအနေအထားကိုကြည့်ရတာကဒီဗမာစစ်တပ်နဲ့ဗမာအစိုးရဘက်ကနေပြီးတော့เนาะဒီငင်းကြရေးဆွေးနွေးပွဲတွေကိုဟိုပြပြအောင်လုပ်နေသလားဆိုပြီးတော့ဒါဟိုတန်တရားဖြစ်စရာတွေလည်းရှိတာပေါ့အီခေါင်းဆောင်တွေကိုတရားဆွေးဆိုတာနဲ့ပတ်သက်လို့တက်မလို့သတင်းမှန်ပြန်ကြားရေးအဖွဲ့ပုံမှုချုပ်ဇုံမွန်ထွန်းကိုဆက်တွေ့မြင့်မြန်ခဲ့ပေမဲ့လက်ခံဖြေချတာမရှိပါဘူးဒါပြင်အနောက်ပိုင်းတိုင်းစစ်ထနာချုပ်ပုံမှုကြီးဝင်းစုဦးကိုဆက်တွေ့ရမှာတော့အင်တာနက်လိုင်းပြတ်တောက်တဲ့နေရာကိုရောက်ရှိနေတာကြောင့်မသိရှိဘူးလို့ဖြစ်ပါတယ်ပြီးခဲ့တဲ့2018ခုဒီဇင်ဘာလဆန်းပိုင်းကနေမြန်မာတက်မလို့နဲ့ရခိုင်တက်တို့အေတို့ဖြစ်ပွားလာတဲ့တပ်ပွဲတွေကြောင့်စစ်ဘေးရှောင်9000နီးပါးနေရာဆွတ်ခွာထွက်ပြေးတင်းရှုံနေရပါတယ်ကျွန်တော်ဝဏ္ဏခွန်ညိုတင်ပြပို့ထားတာပါ